အဝမင်္ဂလာပါကျွန်တော်ဒီနေ့ရောက်နေတဲ့နေရာကတော့အကချင်းနဲ့တူတဲ့Greenland Hotel Resort လို့ခေါ်တဲ့ရန်ကုန်ပသိမ်22ရန်ကုန်ပသိမ်လမ်း22မိုင်မှာရှိတဲ့ resort လေးတစ်ခုပါ hotel resort ပေါ့နော်ကျွန်တော်ဒီမှာဆိုရင်ကျွန်တော်ရေကူးကန်ရှိမယ်လိုကန်ချေ water pool မလို့ကန်ချေလိုမျိုးလောက်ထားရေကူးကန်ရှိမယ်အဲတချင်းတွေလည်းဖွင့်ပေးတယ်နောက်ပြီးတော့ကျွန်တော်တို့တဲတွေရှိမယ်ကျွန်တော်တို့တဲတွေရှိမယ်တဲဖြူတွေရှိမယ်နောက်ပြီးတော့ကျွန်တော်တို့ဒီကအုံးပင်တွေရှိတယ်ပင်လယ်ကမ်းခြေကိုရောက်သွားတဲ့ feeling လိုမျိုးလေးတော့ရတယ်ရန်ကုန်နဲ့မဝေးဘဲနဲ့အပန်းဖြေလို့ရတဲ့နေရာအထက်မှာဒါလေးကိုကျွန်တော်တို့သဘောကျတယ်ပေါ့နော်ကျွန်တော်ဘန်ဂလိုရီလည်းရှိတယ်ဘန်ဂလိုရီလည်းခါလို့ရတယ်နောက်ပြီးဟိုဖက်မှာကျွန်တော်ဟိုဖက်နောက်ဖက်မှာကျွန်တော်စားတောက်ဆိုင်ကြီးလည်းရှိတယ်အဲ့စားတောက်ဆိုင်ရရင်ပြောကျွန်တော်အေယာဝတီမြစ်ကိုလည်းကြီးလို့ရပါတယ်ဆိုတော့ဟိုရန်ကုန်ကပြီးတော့ဘယ်ဟိုပစ်နစ်သွားမလဲဘယ်ဟိုအလဲသွားမလဲဆိုပြီးတိတ်စဉ်းစားလို့မရဘူးတဲ့မရဘူးဆိုတော့เนาะဒါစဉ်းစားကြရတဲ့တခုပါကျွန်တော်တို့အမြဲတမ်းကျွန်တော်အမြဲတမ်းဝေး I'm this guy's brother younger or older I'll let you guess you guys decide have a fun day so ကျွန်တော်တို့အစားတောက်ဆိုင်ရန်ဒီကျွန်တော်တို့နောက်အစားတောက်ဆိုင်ပြောကျွန်တော်တို့အေယာဝတီမြစ်ကိုလည်းကြည့်လို့ရတယ်ပေါ့နော်ကျွန်တော်တို့ကမ်းခြေရတာပို့ရအောင်အုံစိမ့်နေလည်းရောင်းပြီးတော့ကျွန်တော်တို့အုံစိမ့်ကြီးတွေလည်းဝယ်တော့လို့ရပါတယ်ကျွန်တော်တို့အေးဆိုင်လည်းဖွင့်ပေးထားတယ်ကလေးအင်ဒိုကစားကွင်းလည်းရှိသလိုကျွန်တော်တို့အားမရရင်အောက်တော်ပါဆောလို့ရအောင်ကလေးအောက်တော်ကစားကွင်းလည်းထားပေးထားပါတယ်ကိုမီတာဆူလိုက် EACC အားယူနိုင်ဖို့ရခင်နေတဲ့အမောသားတွေရှိပါတယ်ကျွန်တော်တို့ခုနဖတ်ချက်မှာကြတော့ဒီဥက္ကဋ္ဌနေရှိရဲ့ပြီးတော့ကျွန်တော်တို့ဒီဖတ်ချက်မှာကြတော့ကျွန်တော်တို့သရိစံလေးတွေလည်းမွေးထားတာရှိပါတယ်ကျွန်တော်တွေ့ဆိုင်ထဲမှာဆိုရင်ကျွန်တော်တို့ငုံညက်ကလေးတွေ့မယ်ကျက်စင်တွေ့မယ်ဒေါင်းရှိမယ်ဂျုံရှိမယ်အများကြီးတော့မဟုတ်ဘူးဒါပေမဲ့မတွေ့ဘူးဆိုရင်တော့လည်းကြီးလို့တိုင်တယ်ဒါမှမဟုတ်ဒီတိုင်းကလေးတွေတော့ဆိုရင်လည်းကြီးလို့အဆင်ပြေတယ်ဆိုတော့နောက်ပိုင်းကျရင်တော့ပို့ပြီးတော့သရိစံလေးတွေလည်းထားလာမယ်လို့ကျွန်တော်ထင်တယ်ကျွန်တော်တို့ကျွန်တော်ရဲ့အကြိုက်ဆုံးဟာတစ်ခုကကြတော့ဗာလဲဆိုတော့တဒန်ဒီအရာဝတီမြစ်ကန်ကျိုးကြီးရှိရဒီနေရာတော့တော်တော်မိုက်တယ်ဒါပေမဲ့ငါမျှလို့လည်းရတယ်လို့ပြောတယ်ဒါပေမဲ့ငါမျှဖို့ကြတော့ငါမျှတိုင်ရှင်တော့ယူလာပေါ့နော်မရှင်တော့ဒီမှာငှားမယ်လို့ပြောတယ်ကျွန်တော်တို့အုံးကအရာဝတီမြစ်ကြီးကိုကြီးလို့ရမယ်ခန်းစားလို့ရမယ်လေးတဖြူဖြူနဲ့ညနေပိုင်းညနေပိုင်းလိုမျိုးအချိန်တွေမျိုးမှာဆိုတော့ပို့ပြီးတော့မိုက်မယ်အဲ့ဒီမှာစားတောက်ဆိုင်ရှိရဲဆိုတော့လာစားလို့လည်းရတယ်။တငယ်ချင်းနေနဲ့ဖန်ကားလုပ်မယ်ဆိုရင်ဒီမှာစင်ပြေတယ်။အဲ့ဒီတော့ကျွန်တော်ဒီမှာအုံးပင်နေပါတယ်။ဒီနောက်မှာကျွန်တော်တို့အုံးပင်နေပါတယ်လည်းရှိတယ်။ဆိုတော့တော်တော်စင်ပြေဒီမြစ်ကြီးကလည်းတော်တော်ပြန်ကြည့်လို့ကြည့်ရတာအရင်မိုက်တယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ overall ပြောမယ်ဆိုတော့ရရှိမယ်၊ရေကူးကန်ရှိမယ်၊စားတောက်ဆိုင်ရှိမယ်၊တိရစ္ဆာန်ရုံအသေးလေးရှိမယ်၊ကလေးကစားကွင်းရှိမယ်၊ hotel ရှိမယ်ညာရှင်လည်းရတယ်နေတော့ဆန်လည်းရတယ်ဟိုရန်ကုန်မှာနေတဲ့သူတွေဆိုတော့တင်မလားတော်များရောက်ဖူးနေကြမယ်ဥမာရွှေပြည်ရီစော့ဖြစ်ဖြစ်ဘယ်ဟာဖြစ်ပေါ့နော်ရွှေပြည်ရီစော့တို့စိန်လက်တင်တို့လော်ကားတို့လူမျိုးတွေထပ်ဖန်တလဲလဲရောက်နေပြီးမသွားချင်တော့ဘူးဆိုတော့ဒီနေရာလေးကဟိုလာလဲစင်းတဲ့နေရာတော့ထင်တယ်အဲဘာပြောပြောဒီနေရာမိုက်တယ်လို့ကျွန်တော်ထင်တယ်